Christmas တစ်ခေါက်ရောက်ပြန်ပြီပေါ့နော်ဒီဇင်ဘာတစ်ခေါက်ရောက်ပြန်နေပေါ့နော်ဒီနေ့ဒီနေ့ကလည်းမြန်ပါတယ်နော်အဲ့တော့ကျွန်တော်လည်းအသက်ကြီးကြီးလာတာပေါ့နော်အဲ့တော့ Christmas တချို့တွေစဉ်းစားမှာ Christmas ဘယ်နှခေါက်ပဲကြံနေဆိုတာနော်တစ်ခေါက်တစ်ခေါက်ရောက်လာတော့ဟုတ်ပဲကိုယ့်ရဲ့သက်တမ်းလေးနဲ့တွဲကြည့်အာဘယ်နှခေါက်လောက်ပဲပြီးတော့မလဲပေါ့နော်ဒါလည်းအသက်ရဲ့အပိုင်းခြားကိုသင်ရင်မိတော့ဒါပညာရှိတာပေါ့နော်နောက်တစ်ခုကလည်းဒီနှစ်တော့ Christmas တစ်ခေါက်ကျုံရတဲ့အခွင့်ကိုဘုရားသခင်ပေးတယ်ဒါလည်းချီးမွမ်းစရာပေါ့နော်ဒါလည်းချီးမွမ်းရမယ်လို့ဆိုအဲ့တော့ Christmas လို့ပြောလိုက်ရင်ဘာကိုမြင်လဲပေါ့ဘာဒီပါလဲပေါ့ဘာဒီလဲပေါ့နော်ဒါအမို့မြတ်ကမေးမယ်ပေါ့ခရစ်စမတ်ကိုပုံဖော်ပြပါဆိုရင်ဘယ်လိုပုံဖော်မလဲပေါ့နော်ဆိုတော့ဒီစကလုံးလေးပေါ်မှာမူတည်ပြီးတော့အဲ့ထက်မှာပါတဲ့အကြောင်းအရာလေးတွေကိုအဲ့ဒါလေးတစ်ချက်ကြီးကြီးတယ်ခရစ်စမတ်ဆိုတဲ့စကလုံးပေါင်း CHRISTMAS ခရစ်စမတ်စကလုံးပေါင်းမှာပါတဲ့အရာပေါ့နော်အဲ့ဒါဒါတော့သမားတရားတော့မဟုတ်ပါဘူး။ဒါ acrostic preaching ခေါ်တာပေါ့။စလုံးလေးတွေကိုအဲ့လိုမျိုးအတိတ်ပဲလေးတစ်ခုချင်းဆိုတော့အဲအဲ့ဒါလေးတွေလည်းစိတ်ဝင်စားဖို့ကောင်းပါတယ်။နော်။ဆိုတော့အဲ့လိုလေးနဲ့ပြောလိုက်တော့လဲအကြောင်းအရာလေးတွေကဆက်ဆက်မိသွားတော့မို့။နော်ဒီစလုံးပေါင်းမှာဒီအကြောင်းအရာတွေပါတယ်။ဒီပုံကူတွေပါတယ်။အဲ့လိုပေါ့နော်။အဲ့တော့ဘရောင်းသုံးစီမှာ Christ Christ နော်ဒါအဲ့ Christmas ရဲ့ဘ ഹു ချက် Christmas ရဲ့အဓိကကခရစ်တော်ပဲဒါမှကုသတိထားမိလားဟိုနိုင်ငံလုံးတိုင်းတာတစ်ကမ္ဘာလုံးတိုင်းတာပေါ့နော်ကျွန်တော်နိုင်ငံဘက်မှာဆိုတော့ရည်ကြီးမှုတစ်ခုအနေနဲ့Christmas season ပေါ့ Christmas culture ပေါ့ Christmas ရင်ကျင်းမှုအနေနဲ့သွားတဲ့အခါ fashion တစ်မျိုးဖြစ်လာတယ်အနောက်နိုင်ငံကလူဖြူတွေကလည်းတစ်ကမ္ဘာလုံးမှာနိုင်ငံတိုင်းမှာရှိတာ哦တန်ယုံတွေမှာရှိမယ်အကြံပေးအရာရှိတွေနဲ့သူတို့ရှိမယ်သူတို့ရဲ့သံမိုးပန်းကြောင်းတွေရှိနေတဲ့အခါမှာကြာရင်ဒီလူဖြူတွေခရီးရန်တွေရှိတဲ့အတွက်ခရီးရန်မဟုတ်တဲ့နိုင်ငံအတော်များများလည်းဒီလာတဲ့ဆိုရင်ဘာလုပ်လဲ Christmas decoration တွေ Christmas ဇေယျပွဲတွေ Christmas party အားလုပ်လာတယ်ဒါအားလုံးနဲ့ဝင်ဆက်အောင်ဆိုတဲ့ပုံစံမျိုးပေါ့အခုဆိုပြင်ဆင်ကြတာပေါ့နော်ဒါဒီကြော်ညာတယ်မှာဆိုတော့ကျွန်တော်တွေ့ရပြီနော် Christmas promotion Christmas gala မှာဘယ်နည်းဘယ်နည်းထိအဲဈေးဝယ်မယ်ဆိုရင်နှစ်ခုဝင်တစ်ခု၎င်းရမယ်ဘာညာဆက်တည်ပြင်ဒါဟိုသူတို့ကလေဂျာထဲမှာဟိုကုံတွေပွဲစားတွေကလည်းဝင်ပြီးအများထုတ်တာလဲပါတာပေါ့နော်အဲအဲ့ဒါနဲ့အချိုးစီးပွားကိစ္စတွေလည်းပါလာမှာပေါ့လေနော်ဆိုတဲ့အခါမှာပုံဖော်တဲ့အခါမှာဘာတွေလွှမ်းမိုးနေလဲဆိုတော့ဒါပြောရင် Santa Claus နော် Saint Nicholas ဆိုတဲ့တထေးကြီးကစီရဲကလေးတွေကသူတို့မိဘတွေမှာခရစ်စမတ်မှာဘာမှမဝေပေးဘူးလားလို့တောင်းဆိုတဲ့အခါလာမမအိမ်ထဲမှာကြောင်းမဆေးဦးမှာသူအကြားတဲ့အခါမိဘတွေကမဝေပေးနိုင်ဘူးလေအဲ့ဒီအခါမှာစိတ်ညစ်တာပေါ့ဒါကသူကမြင်သွားတဲ့အခါသူကအဲ့ဒီကလေးလေးတွေကိုမှတ်ထားပြီးသူတို့အိမ်မှာညမှာဘာဖြစ်လဲသူတို့လူချင်းတဲ့ပစ္စည်းလေးကိုမသိအောင်သွားထားပြီးတယ်မသိဘူးလဲဆိုတာမသိအောင် Santa Claus ရင်ကျင်းမှုပေါ့အဲ့ဒီလိုလေးရှိတော့ Christmas ဆိုရင်အနီရောင်အင်ဂျီနဲ့မုတ်ဆွေမွေးဖြူနဲ့အနီရောင်အုတ်ထုပ်နဲ့အဲ့
အဲ့ဒါကတချို့အဲ့ဒါခရစ်တော်လာတဲ့အဲ့လိုထင်သွားတဲ့အရာရှိတယ်။ तू ကအဓိကဖြစ်နေပဲ။နော်။အဲ့ तू နဲ့ပဲပြီးသွားတာ။အဲ့ဒီလိုမျိုးလေးတွေဒါလည်းသတိထားမယ်ရာနော်။စလိုက်တာတော့ကောင်းပါလေ။စလိုက်တာတော့ဟုတ်တယ်နော်။တွိုင်းတွန်းနဲ့စာနာငတ်သိပ်ပါနဲ့တယ်။အကောင်းစလိုက်ရတဲ့တခု तू တဖြည်းဖြည်းနဲ့မတိမတာဘာလို့သွားလဲ။ဘေးကိုတွန်းချတွန်းချတွန်းချအဲ့ဒါကျွန်တော်တို့အရင်သတိထားရတယ်။အဲ့ကမှတစ်ခုလုံးအနှစ်သာပြတ်သွားအောင်အဲ့တော့ Santa Claus ကဲမာလာခရစ်တော်ကဲမာလာတို့ဒီလိုမေးလာတဲ့အခါမဟုတ်ဘူးသူအဓိပ္ပာယ်ငကိုတော့ရှိပါတယ်ကောင်းတယ်နော်ဒီနေ့ Christmas မှာဖခင်ရဲ့မေတ္တာနဲ့ဖခင်ပေးတဲ့လက်ဆောင်ကိုဂျားကကိုစားသူကအကောင့်ထဲပို့ပေးတာကလေးတွေပျော်ရွှင်ဖို့ပါနော်ဆိုတော့ဒါကကောင်းတဲ့အဓိပ္ပာယ်ပါစားလာဒါပေမဲ့တဖြည်းဖြည်းနဲ့ကတော့ပြောလို့ Christmas ရဲ့ဘိုးချက်က Santa Claus ဖြစ်သွားပြီးတော့ခရစ်တော်ပါဖြစ်လဲတော်တော်ခရစ်တော်ကမသိတဲ့အခါကျတော့ဒါလည်းမဟုတ်တော့ဘူးဒါလည်းမဟုတ်သေးဘူးခရစ်မတ်သစ်ပင်လားခရစ်မတ်ဇီယောင်းပွဲလားခရစ်မတ်ဆောင်ပွဲတောက်ပွဲလားဆိုတော့ခရစ်မတ်ရဲ့အရှင်သခင်ခရစ်မတ်ရဲ့ဘိုးချက်ပျောက်သွားသလားနော်အဲ့တော့မွေးနေ့ရှင်ဒါမဟုတ်တဲ့တခုမှမိသားစုကြီးတခုကလာစားတောက်တော့အိုးစားနေတောက်နေကြတာပျော်နေတာအဲ့ဒါစပွဲတို့လည်းလဲဆတ်စုတာသူလည်းစိတ်ဝင်စားမေးကြည့်ဒါပါစီစီနေအဘွေးနေပါတို့ကဒီအဖွားတယောက်ကိုမေးတာအဲ့ဒီမှာတက်ကြီးဆုံးဖွားကိုမေးတာဘာနာပါစီစင်းနဲ့ပြောနေတာရန်တွေ့တာကောင်းတာမဲအဘွေးနေမို့သူမွေးနေတယ်ငါမြည်နေအလားအမလည်းမွေးနေရှင်နဲ့ကျွလို့ရမှာလေမွေးနေရှင်မရှိပဲမွေးနေဖို့ကျင်ပါကျွလို့ဒီမှာထင်းနေထားနေအဲ့ဒါကပြီးအဲ့လိုခရစ်တော်မှာပါတဲ့ Christmas Boy အကျင့်ပါနေသလားနော်သူ့အခန်းကဏ္ဍရုပ်ပြော့သွားသလားအဲ့ဒါလေးပဲကျွန်တော်တို့ကသတိထား Prosa နဲ့ C is for Christ ဆိုရည်ရနော်အဲ့တော့ဒီကမှာရှိလို့အပေါ်ပဲမခံနိုင်ဘူးပုတ်တိုက်မှုတွေလာလို့မယ်ဒီနေရာမှာပုတ်တိုက်မှုမသိဘူးဒါကြီးအစားမခံနိုင်ဘူးဒီစားနော် Christ ဒီဘဟုချက်အရှင်သခင်ဒါသူ့ပွဲပဲအောင်ဒါသူ့အစီအစဉ်ပဲဒါကိုကျွန်တော်ကပြန်ဖို့ပေါ်တယ်ဆက်နော်အဲ့ဒီခါမှာရှင်ပြပြုံးခဏကြီးတိငယ်30နဲ့33မှာကောင်းတယ်မမီးဒါပြန်ကဧရမရီကပါပြီးတော့ပြောတဲ့ခါနော်တော်မီတမန်ကလည်းမာရီရှစ်ချက်ရှင်းမရှိဘူး။ဒီနေ့ဓာတ်ရရှိမှန်းနဲ့မျက်နှာရပြီ။ဒီနေ့ပရိသတ်ကြီးဆွေးပြီးသားတော်ကြားလို့ဘာမီသူသားကိုယေရှုနေပြင်မဲ့ရတယ်။သူသားဒီကကြီးမြတ်သောသူဖြစ်နေတယ်။အမြင့်ဆုံးသောဘုရားသားတော်ကိုခေါ်ဝေါ်ခြင်း၊သမုတ်ခြင်းကိုခံရလိမ့်မည်။သူအဖဒါဝိဒ်ရာဇဖလင်ကိုထောက်ရဖျားသခင်ဒီသူအားပြီးတော်မူ၏။သူတို့ဒီလေရာကုန်အမျိုးနွယ်ကိုအစင်မပြတ်ပုတ်ဆုံးနေပြီသူဤနိုင်ငံဒီလေဆုံးခြင်းရှိရ Christ the Messiah ခရစ်တော်ရဲ့ဒိဗ္ဗာမှာလေ Messiah Messiah of Redemption Here Christ or name is right to a title ပဲဝဲ့ပြီးတော့ The anointed one ထရထိတ်ဘိသိခံရတော်သူ Christ ရဲ့အဲ့တော့ဒါကအဓိပ္ပာယ်ပါလဲဝိနာမနော်အဓိပ္ပာယ်ပါလဲဖျားခင်ပိတ်သိခံရတော့တကယ်တော့ name တခုမဟုတ်ဘူး title ပဲအာအဲ့ဒီမှာတချို့ကယေရှုကတယောက်ခရစ်တော်တယောက်နဲ့ name title တခုကိုလူတယောက်သွားလုပ်လို့မရဘူးနော်အဲ့တော့တကယ်တော့သူကနာမည်ကမှမှဲ့မှာသူကဘာအောင်မှဲ့တာလဲ Jesusယေရှုဆိုပြီးတော့သွားပြန်မှဲ့ခံတာအဲ့တော့အဲ့ဒီခရစ်တော်ဘွဲ့နာမှာခံယူထားတဲ့ယေရှုအဲ့ဒီပဲနော်ဒီလိုနားလည်မယ်အဲ့ဒီခုသွားခွဲထုတ်လို့မရယေရှုခရစ်တော်တပေါင်းတည်းစီတဲ့အမြဲရှိတယ်ဒီကစားဒီချက်ချက်နာမည်နဲ့ပြောတော့ကလုကာခန်းကြီး2ရောက်တဲ့ခါကျမှခရစ်တော်ဆိုနာမည်ဟိုမှာကောင်းကင်တမန်နေ3နာတွေ့ရလိမ့်မယ်နော်အငယ်7မှာလုကာ2 7မှာဒါတော့ကောင်းကင်တမန်တွေလ
လာပြောတဲ့အခါနော်ဖတ်ကြအောင်ဟုတ်ပြီနာမည်တရားပြောလားသခင်ခရစ်တော်ဒီဟုသောကေတင်သောအရှင်ကေတင်ရှင်သူတို့ဟေဘဲလို့ပြောရင်ဘယ်လိုပြောလဲမဆာယာအေးပဲနော်အဲ့တော့ Christ the Messiah နော်အဲ့တော့ခရစ်တော်ကယ်တင်ရှင်ဒါဝိဒ်ဤမြို့ဆိုတာဘာလဲဆိုတော့ Bethlehem ဒီကနေ့ပါလက်စတိုင်းမှာရှိတယ်ဘာမြို့လို့ခေါ်လဲဘာမှလို့ Bethlehem အင်္ဂလိပ်လို Bethlehem အခုပဲဝန်းနေဆိုစင်မကောင်းကြတာအဲ့ဒီ Bethlehem ဒီပါလက်စတိုင်းအုပ်ချုပ်မှုအောက်မှာရှိတယ် Israel ပိုင်နေတော့မှာမရှိဘူးဒါဣသရေလသွားလေတဲ့လူတွေအဲ့ဒီဟာသိတယ်။နေရာအတော်များများဟာပါလက်စတိုင်းအုပ်ချုပ်မှုအောက်မှာရောက်နေတဲ့ချုံမျိုးတွေ။เนาะအဲ့တော့ဘက်သလေဟမ်မှာ24ရင်းနေညဆိုရင်ဒီနွားစကွက်မှာဖွားမြင်တဲ့ဟာကိုသူတို့ကအဲ့ဒီမှာအသက်သွင်းတာ။ဒါမဲ့ပါလက်စတိုင်းမွတ်စလင်တွေရဲ့ပိုင်နယ်ထဲမှာရှိတယ်။အဲ့ဒါကိုအထူးခွင့်ပြုချက်နဲ့သူတို့မလုပ်ရလဲ။ဟိုဒီပေါ်ရင်ဗီဇာလိုတယ်။သူတို့ဣသရေလဗီဇာရတဲ့လူကဟိုဘက်ထက်ထောက်ဝင်တဲ့အခါမှာသူတို့အဲ့မှာ service center နေနဲ့ထပ်လုပ်သွားတယ်။ဒါတိုးခိုက်တွေက agent တွေသိချာ season ပေးမှရကိုယ့်ကိုသွားလို့အရန်ခက်တယ်ဒါမျိုးတွေကနော်။ဒါပေမဲ့သူတို့ခွင့်ပြုပါတယ်။အဲ့ဒီနွားစကွက်နေရာလေးကိုငုံပြီးတော့မှဖျားကြောင်ဆောက်ထားတယ်။ Church of Nativity လို့ခေါ်တယ်။ Church of Nativity Nativity ဆိုတာဇာတိချက်မြုပ်ပေါ့အတိပယ်။နော်အဒီနေရာမှာဒါချက်ကျွေးတယ်။ဆိုတော့ဥစ္စာနော်။အဲ့တော့ဒါဝိတ်မြို့ဆိုတော့အဲ့ဒါဘာလဲဘယ်လင်နော်ဘယ်လင်မြို့မှာဒါအဲ့ဒီညမှာဖွားမြင်ခရစ်တော်ဆိုရယ်ကက်တင်ရှင်နော်ဆိုရယ်စီမှာဘာလဲခရိုက်စ်ကက်တင်ရှင်နော်ဒါပရမတ်တလုံးတွေ့ရဒုတိယတလုံး H ဆိုတာနော် H ကြောင့်စဉ်းစားတော့နော် Hug the herald angels singနာထောင်ကောင်းကင်သာကျွေးကြော Herod's Adibia ကြီးညာနော်ကြီးညာတယ်ကျွေးကြော်တယ်ဟုတ်ဒီပြတန်းနေဆိုတဲ့ဥစ္စာနော်အဲ့ဒါခုနလူကာ2ထဲမှာတွေ့ရမယ်အငယ်8ကနေ15 Christmas ရနေဒါရီကချန်ထားခဲ့လို့မရအောင်ကောင်းကင်တမန်ရဲ့choir angelic choir hallelujah choir ဟောတော့အဲ့တခြင်းအဲ့ဒါမှသူတို့ဆိုတာအဲ့ဒါမဆိုခင်မှာအရင်ဆုံးဘယ်ဟုသွားလဲတိုးဒင်းအဲ့တခုစိတ်ဝင်စားအောင်ဘာဖြစ်လို့တခြားလူတွေစီမသွားနိုင်ဟိုတော့အဲ့မှာတိုးတွေကိုကြောင်းနေတဲ့တိုးဒင်းတွေစီမှာသွားပြီးတော့ဒီအရေးကြီးတဲ့သတင်းစကားကြီးကိုသွားဖော်ပြကောင်းကင်တမန်နဲ့သူတို့ကိုထင်ပြဘာလို့သိုးရင်းယူရလဲသိုးရင်းဆိုတာအဲ့ဒီအချိန်မှာအစင်းရဆုံးလူတန်းစားမယ်နော်အဲ့ဒါစအဲ့ဒါမှတော့ဖော်ပြတယ်အဲ့တော့ကောင်းတမန်နေပေါ်လာတယ်အငယ်9မှာဘုံထောင်းဖြိုက်ဘုံရောင်ကြီးတွေဘာဖြစ်လဲထွန်းတောက်သူတို့ဘာဖြစ်လဲအလွန်ကြောက်ခြင်းတို့ရောက်တယ်နော်အဲ့ဒီခါမှာကောင်းတမန်နေကကြောက်ခြင်းမရှိချင်အဲ့တော့ဖျားစီရလာတဲ့တည်င်းစကားဘာမှဆိုစကလုံးမပါလဲကြောက်ခြင်းမရှိနဲ့တိုးတိန်ကြီးပဲကြောက်တာလားတိုးမထိန်လည်းကြောက်ပါလေဟုတ်တယ်မလားဒီနေ့မိသူမဆိုကြောက်ခြင်းအောက်မှာအသက်ရှင်နေရမိသူမဆိုကြောက်ခြင်းနဲ့အသက်ရှင်နေရတစ်ခုမဟုတ်တစ်ခုတော့ကြောက်တရားမှာကြောက်တယ်နားမှာကြောက်တယ်ပြဿနာတဲမှာကြောက်ဒုက္ခရောက်မှာကြောက်ဘာကောမကြောက်တယ်လို့ကြောက်မှမရှိဘူးချို့နဲ့နဲ့ရှာရှာကိုကြောက်ဆိုရင်ပူပန်ကြောက်ကြအဲ့ဒါနော်အဲ့ဒီကနေဖြစ်လာတဲ့နောက်ဆက်တွဲပြဿနာတွေအများကြီးပဲဒီကိစ္စအဲ့တော့ဘယ်သူမှကြောက်ရွံ့စွာနဲ့အသက်မရှင်ခြင်းတက်တောင်တက်တာနဲ့ပေါ့ပေါ့ပါပါနဲ့ပျော်ပျော်ရွှင်ရွှင်နဲ့အသက်ရှင်ခြင်းမှာလူဘဝတူတူလေးပါဒီတူတော့လာလူဘဝခဏလေးမှာတော်ပြီရှိရှိနေဘာကောမှမချအောင်ပဲနဲ့အသက်ရှင်နေမှာဒါမဲ့မရအောင်။ညပြောတဲ့ခြေနေမျိုးမျိုးကလောက
เนาะจองเตียะโลกะรันเตียะริอะမျိုးမျိုးချင်းချောက်မှုစိန်ခေါ်မှုတွေอ่ะရှိအနာကောက်စဉ်းစားလိုက်ကြောက်ရွံ့ကောင်းမှာဘောဘဘီအန်တရားတစ်မျိုးလူတွေပြုမဲ့ဘီအန်တရားတစ်မျိုးအဲ့တော့အထက်ကလာတဲ့ဘုရားစီရင်လာတဲ့တည်င်းစကားကပထမအဦးဆုံးသိတယ်သိတယ်ဘာမှဖြစ်နေလဲကြောက်ရွံ့မရှိပါနဲ့ဘာဖြစ်လို့လဲဘာဖြစ်လို့ဆိုအခုလာမဲ့အကြောင်းအရာကြွလာမဲ့ခရစ်တော်ကယ်တင်ရှင်နဲ့လှုပ်ဆောင်ပေးမဲ့အရာเนาะဒါဟုတ်တာကြီးညာတာဟုတ်ဒီကိစ္စเนาะအဲ့တော့ကောင်းတမန်တို့ကလည်းကြောက်ရွံ့ရှိကြနေလူအပေါင်းတို့သည်အလွန်ဝမ်းမြောက်ဝမ်းသာစရာတည်ငုံငါသည်တင်တော့အားချားပြောအရာဝမ်းသာဖို့ကောင်းမြုံလိကျင်းရှိတဲ့အကြောင်းအရာတည်င်းစကားတစ်ခုလာပြောတာပါဘာလဲခရစ်တော်ဆက်ကယ်တင်ရှင်ဒီညဒါဝိမြို့ဘဲလင်မြို့မှာဘာဖြစ်လဲဖွားမိပြီအဲ့ဒါ Now Christmas ဘာဟုသေဆောင်လာတာလဲအလုံးဝမ်းမြောက်ကြာဒီကြောက်ရွံ့ခြင်းကိုဘာကဖယ်ထုတ်ပြစ်နိုင်နေလဲအလုံးဝမ်းမြောက်စရာကောင်းတဲ့တည်င်းစကားအဖြစ်ပြက်အဲ့ဒီတည်င်းစကားနောက်မှာပါလာမယ့်အဖြစ်ပြက်ဟာကြောက်ရွံ့ဆိုးရင်ပူပန်တဲ့အရာတော့ပါလို့ပလိုက်ဖလေထုတ်ပလိုက်မယ်ဆိုရက်အဒီပဲဆိုတော့ကောင်းတမန်ရဲ့လုပ်ငန်းသူအတူစားတကယ်သိုးရင်းနေမလာခင်တော့ကလည်းမေရိုမာရီစီသွားတယ်ကောင်းတမန်လေးယောသကြီးကြတော့အိမ်မက်ထမှာပေါ်ပြကောင်းတမန်ရဲ့လှုပ်ရှားမှုတွေတွေ့ရခရစ်မတ်အစပြုကလေးကဘာဒီပါနေရလဲကောင်းတော့အဲ့တော့ခရစ်မတ်ကကောင်းတမန်ဖယ်ထုတ်လို့မရသူကလည်းအရေးကြီးတဲ့ကဏ္ဍတစ်ခုမှာရှိတယ်ဒီဥစ္စာတွေ့ရနော်အဲ့တော့ဒီငယ်14မှာ14မှာဒါနော်ကောင်းငင်ဘဝဲ့ဝဲဘုရားသခင်သည်ဘုံကြီးတော်မူစေတည်းမြေကြီးပေါ်၌လည်းညီသက်ချင်းရှိစေတည်းလူတို့အားမေတ္တာကရုဏာရှိစေတည်းတဲ့3ချက်လာဒီကြီးညာစာတမ်းပေါ့နော်ကြီးညာချက်ဟုတ်ပြန်အမိန့်ကြညာစာပေါ့ဘယ်ရလာတာလဲကောင်းငင်ရလာနော်ဘယ်တစ်ချက်ကပါလဲဆိုကောင်းငင်ဘဝဲ့ကောင်းငင်ဘဝဲ့ဆိုဒီအာကာသပေါ့ကျွန်တော်တို့ဒီနေ့ဟလာ sky ပေါ့ကျွန်တော်တို့ကောင်းငင်ရမှာနော်အခုဂျိုရုတွေသွားနေတဲ့နေရာလေမြန်တွေသွားနေတဲ့နေရာပြီးတော့ကျွန်တော်တို့ဒီနေကိုဗဟုပြုတဲ့ဂျိုကုန်းလုံးလဲပတ်နေတဲ့ကျွန်တော်ရဲ့ solar system အဲ့ဒီအာကာသဟင်းနေပြီနေရာမှာအစကဘာစိုးမိုးလဲလွှမ်းမိုးလဲဆိုတာအာကာသကိုအစိုးရတော့နတ်ဆိုးမင်းဘာသူလဲနတ်ဆိုးရင်းနေနတ်ဆိုးတွေသွားလာကျင်လေကျက်စားတဲ့အာကာသကောင်းကင်ဖြစ်နေအဲ့တော့ဘုရားသခင်ရဲ့အုပ်ဆိုးခြင်းအာဏာစေမသိအောင်တော့ပေါ့လားမသိဘူးဧရှာ14စနစ်ကနေ15မှာကောင်းတမန်မင်းလူစီဖာနာမည်သာမူသောခြင်းခရစ်တော်လူမျိုးဆင်ဆင်ဘွဲသူ့မှာရှိတယ် Morning Star အဲ့တော့သူကဘုရားသခင်ကိုပုံကန်တယ်။ဘုရားပြိမ်မှာသူထိုင်နေတယ်။ဘုရားလိုချီးမွမ်းကိုးကွယ်ခြင်းကိုသူကခံကျင်တာ။အဲ့ဒီမှာပြဿနာတက်တော့မိုက်ကယ်တိုက်ထုတ်လိုက်တဲ့အခါမှာအဲ့ဒီကနေဘယ်ဟူကြလာလဲ။ကျွန်တော်ရဲ့ဒီ solar system ကဘာကြီးကိုကြလာ။ကဘာကြီးဘက်ကိုသူကရောက်တာ။ဒီနေရာကဟိုသဘုံနေမြေဖြစ်သွားတယ်။တော့ပေါ်လာမသိဘူး။ဒီအာကာသဒီစကြာဝဠာမှာကဘာမြေကြီးရှိတဲ့ဒီ solar system မှာဘာဖြစ်သွားလဲ။ဖះကိုပုံကံဌာနဆန့်ကျင်တဲ့အမဲအောင်နေမိဖြစ်သွားတယ်။အဲ့တော့အဲ့မှာဘုရားသခင်အုပ်ဆိုးခြင်းအာဏာစေမသက်ရောက်ဘူး။အဲ့ဒီမှာဘုရားသခင်ဘုံမရှိဘူး။ဘုရားသခင်ကိုချီးမွမ်းခြင်းမရှိဘူး။အခုတော့အဲ့ဒီညမှာစัจကျင်ညာလိုက်တယ်။ဒီအကသဟင်းလင်းမြေပြန်ပြီးပါလို့တယ်ဘုရားကသိမ်းယူလိုက်ပြီ။အခုအဲ့ဒီအကသဟင်းလင်းမြေမှာဘာလွှမ်းမိုးတော့မယ်။ဘာလွှမ်းမိုးလဲ။ကောင်းငင်ဘဝဲ့ဆိုတော့အဲကောင်းငင်ဘဝဲ့ဆိုတော့ဒီအာကာသဟင်းလေးမြေမှာဘာဖြစ်လဲဘုရားသခင်ဘုံကြီးခြင်းကဘုရားသခင်အုပ်ဆိုးခြင်းအာဏာစက်ပြန်တက်ရောက်လာ။ယောပတနာတော်မှာသခင်ရှုသင်ပေးတဲ့အခါမှာအလိုတော်ဒီကောင်းငင်ဘုံတိုင်းပြည်စုံစေသူမြေကြီးပေါ်မှာဆိုတော့အဲ့ဒီမှာအုပ်ဆိုးခြင်းအာဏာစက်တက်ရောက်ဖို့သခင်ရှုဆုတောင်းတဲ့အခါမှာအဲ့ဒါထိတ်ဆုံးအောင်ထည့်ရတယ်ဆိုတာ။နော်။ဆိုတော့အဲညမှာဘာကြီးညာလဲဒီကမ္ဘာလောကကြီးကိုနှစ်ပေါင်းများစွာဘုရားသခင်
အနာတယောမှုရှိတဲ့ဟာအခုဘာဖြစ်လဲပြန်လဲသိမ့်ပိုက်ဖို့လာပြီပြန်ထိမ့်ချုပ်လိုက်ပြီဆိုရက်အဓိပ္ပာယ်ရစားနော်ပရောဖက်ရှင်ယူတဲ့ချက်ကဘာလဲညီကြီးပေါ်နိုင်လဲညီသက်ချင်းဆိုဒီညီကြီးပေါ်မှာခုနပြောတဲ့ပရမတ်တစ်ခုကတော့ဟိုအတ္တမအမှုတွေဒူးစရိုက်တွေရံပွားနေတဲ့အရာတွေနော်စစ်ပွဲတွေဒါတွေကတောက်လျှောက်တမိုင်းကြောင်တစ်ခုလုံးမှာဆိုဒါတွေဖြစ်ခဲ့တယ်ဥစ္စာနော်ဆိုအဲ့တစ်ခုနောက်တစ်ခုကလူနဲ့ဖျားနေပါဖြစ်လဲရံရုပ်ဖွဲ့တာလူနဲ့ဖျားရံဖြစ်ပြဿနာတက်အဲ့ဒါတွေက greed ယဉ်ကျေးမှုမှာအဲ့ဒါရှိတယ်လူတွေဟာတဲ့နတ်ဖျားတွေနဲ့စစ်ပြိုင်နေရတယ်အဲ့တော့နတ်ဖျားနဲ့စစ်ပြိုင်တော့ဘသူကရှုံးမှာဘသူကခံလူဒုက္ခရောက်နတ်ဖျားတွေနှိပ်ဆက်နတ်ဖျားတွေရဲ့ဟာလာလုံးတမယောက်လူတွေကခံနေရတယ်ဆိုတော့ဒီသူတို့နတ်ဖျားနဲ့လူနဲ့စစ်ဖြစ်နေတယ်ဆိုတော့အဲ့ဒီ idea သူတို့ကရှိထားတော့သူနားလေတယ်ချက်ချင်းအခုက peace လို့ပြောလိုက်တာ ਨੇ ဖျားနဲ့လူဘာဖြစ်လဲရန်ငြိမ့်မယ် brother ချက်ဖျားနဲ့လူရန်ငြိမ့်သွားရင်အချင်းနေအများကြီးပြောင်းသွားပြီဆိုနောက်တစ်ခုဖြစ်နေတဲ့အရာတွေကလည်းဒီ Christmas အားဖြင့်ဘာဖြစ်လဲညီသိချင်းဟာဒါစိုးမိုးမယ်အုပ်ဆုံးမယ်ဆိုတဲ့အရာဒါပေမဲ့ဒီနေ့ကျွန်တော်တွေ့ရတာတိတ်စုံမခြင်းမရဘူးဒုတိယကဘာစစ်ဆိုကျွန်တော်သိတယ်ဒုတိယကဘာစစ်မှာပါဝင်ပတ်သက်တဲ့နိုင်ငံတွေကတကယ်တော့ခရစ်ယာန်ချင်းချင်းခြားလာဥပမာဂျာမန်နာဇီစစ်တပ်ထဲမှာပါရစ်ဂျာမန်လူမျိုးတွေခရစ်ယာန်တွေဟစ်တလာကတော့သူကတော့ဖယမဲ့ဝါရနဲ့သွားတယ်ဒါပေမဲ့အဲ့ချင်းတော့ဂျာမနီမှာခရစ်ယာန်တွေအများကြီးရှိတာအဲ့တော့ဒီ Christmas 24နေ့ညဆိုတော့ねသူတို့တိုက်ပွဲတွေဘာလုပ်လိုက်လဲရက်လိုက်ပြီးတော့မှကို့စကားနဲ့ကိုသူတို့ဒီ Christmas သချင်းနဲ့ဆိုးတာတန်စင်နဲ့တူတာဟုတ်เนาะတော့တိတ်ဆိတ်ညတန်ရှင်ညဟောဂျာမန်လို့ဆိုတယ်သူတို့ကအင်္ဂလိပ်လို့ဆိုတယ်အဲသူတို့ကပြင်သစ်လို့ဆိုမယ်ဆိုရတဲ့ခါမှာပြစ်ခတ်မရှိဟာအဲ့ဒီခါမှာရှေ့တောင်သူတို့ထွက်လာဒီဂျာဇုံနေမျိုးသူတို့ထွက်လာပြီးမှကြောင်ကြောင်ဖဲကြသူရှိတဲ့စားစရာတွေဝင်ကစားကြ။ဒါပေမဲ့အဲ့ဒါကမင်းအထက်ကအမိန်ကချက်ချင်းတီးသွားတဲ့အခါမှာအကုန်ပြန်ဆုတ်ခိုင်းတယ်။မင်းအောင်မင်းအောင်ပြန်ဆုတ်ပြန်ဆုတ်ပြန်ဆုတ်။အဲ့ဒါခဏလေး25တည့်ရတော့သူတို့ပြီးနားလိုက်တယ်။25ညတကောင်ဆက်နိုင်ကြော်ရံနေပါပဲ။ပြန်ချရအောင်။အဲ့ဒါနဲ့ခုနဟာလေးပျောက်သွား။တကယ်ဆိုရမလို့ဖြစ်သွားတယ်။ပြန်ပြက်သွား။စာတန်ကချင်းစွာလူသက်ကိုတတ်တော်သူစေရအခရိယံချင်းချင်းကိုဒါဖြစ်နေနော်စသဖြင့်ဒီကမ္ဘာသမိုင်းကြောင်းမှာခရစ်တော်ကြွားလာခြင်းဟာဒီတပ်ဖြတ်မှုတွေပဋိပက္ခတွေအားလုံးကိုအဆုံးအဓိပ္ပာယ်ကဒီကြွားလာတဲ့ကယ်တင်ခရစ်တော်နှလုံးသားထဲမှာသာရရှိသွားကြမယ်ဆိုရင်တကယ်အေးချမ်းဆုံး solution the only one solution is Christ the only one answer is Christ အပြည့်အစုံပဲရှိအလုံးအေဂျင်ငြိမ်းချမ်းသွားဖို့ဟာဘာပဲလဲခရစ်တော်ပဲအဲ့ဒီခါမှာမငြိမ်းချမ်းမအေဂျင်တဲ့အကြောင်းခရစ်တော်မရလို့ပဲအဲ့တော့ခရစ်တော်မရခြင်းအကြောင်းခရစ်ယာန်တွေဟာအေဝံဂေလိတရားမဟောလို့ပဲနောက်ဆုံးကြတော့ဘယ်သူကောင်းမှပြန်ကြနေထိုင်ကအပြစ်ဖြစ်နေပါလား you yeah, yes you အပြစ်ဖြစ် you ခရစ်တော်အကြောင်းမပြောလို့you are crypto ကိုလူတွေကိုမပေးလို့ဒီလိုတွေဖြစ်နေပါတယ်လို့ပြောရင်မမှန်စခဲ့ပြီမဲ့ကျွန်တော်အဆုံးမတန်နိုင်ဘူးဖြစ်သွားတယ်ကျွန်တော်ပြက်ကွက်ကျွန်တော်မလိုက်နာဒါမဲ့ဒီနေ့တော့အဲ့ဒါလေးနည်းနည်းဘာဖြစ်လဲနည်းနည်းခေါင်းလေးနှလုံးခဏနေအောင်ကျွန်တော်ခေါင်းမအရင်ပြောနှလုံးသွင်းတာခဏနေအောင်လောလောဆယ်ဘယ်တဲ့ရင်ထဲလိုက်ခေါင်းနဲ့ထဲဩငါ crypto ငါရထားတဲ့ crypto ငါလူတွေကိုပေးရမှာပါလားခင်ဗျာပစံပေးလိုက်သူစားလို့ကုန်သွားရင်ပေးပါဦးစားကုန်ပေးပါဦးပေးပါဦးဟမ်တခါမှပေးလို့ပြီးပါမို့ကာဒစီပေးလိုက်အိုက်ကမောင်မောင်မောင်အိုက်ကပြတ်သွားသူလမ်းမီထိုးရထားပြီးနောက်ကာဒစီဝယ်ပေးပါဦးခင်ဗျာပေးနေမှာမဟုတ်ဘူးဘာပေးရမလဲဘာပေးရမလဲခရစ်တော်ပေးလိုက်ပါအဲအဝတ်စားတွေပေးနေစားစရာတွေပေးလိုက်ပေးနော်ဖနာချိုပေးလိုက်ပေးသမားဒါရီယာသူ့တွေအမင်းအာမခံရရှိမဲ့အရာမဟုတ်ပါ
နောက်ပေတုနဲ့ယောဟန်ဘိမှန်တော်မှာသွားတော့အောက်ပိုင်းတည်တဲ့လူကတောင်းတယ်ပေးပါမဆာပါပေတုဘာပြောလဲဟေ့ငောက်ကြည့်ငါတို့ကြည့်ငါတို့မပေးစရာရှင်ငွေဥစ္စာဘာမှမရှိဘူးဒါမဲ့နာဇရက်ဘုရားယေရှုတော်မှာနိုင်ထဆောင်กว่าဆိုဆွတ်ထူလိုက်တာရှိသည့်အရာပေးလိုက်တယ်ဘာလဲယေရှုခရစ်တော်ကိုပေးလိုက်တာအဲ့ဒီတောင်းကလမ်းထလျှောက်တယ်ခုံတယ်ချီးမွမ်းတယ်တောင်းကဘုရားနဲ့လွတ်သွားတယ်ဆိုတွေ့ရတော့ဒီလိုမစွမှုဖို့ပေးနေတာဟာလူကိုတောင်းကဘုရားနဲ့ဘယ်တော့မှလွတ်စင်မှာမဟုတ်တောင်းကပုံများလောက်လို့လို့ဖြစ်နေလိမ့်မယ်ဘာပဲပေးရမှာနော်ခရစ်တော်ပေးရဒီနေ့ကျွန်တော်ခရစ်တော်ပေးရဒီနေ့ကျွန်တော်ဘာပေးရမလဲဒီနေ့ကျွန်တော်ခရစ်တော်ပေးရဒီတစ်ချက်လေးတော့နော်ကောင်းတဲ့အရင်ထည့်ထားမယ်ပြီးမှနှလုံးသွင်းမယ်လို့ဆိုနော်အဲ့တော့ဟာလာနောက်ဆုံးတစ်ချက်ကဘာလဲဆိုတော့လူတို့အားမေတ္တာကရုဏာရှိစေသည်အဲ့တော့ကောင်းကင်ကနေချိန်စာတွေမလာတော့အမျက်ဒေါသတွေမလာတော့ဘာပဲလာလဲမေတ္တာနဲ့ကရုဏာကောင်းကြီးတွေဆိုလာတော့အဲ့ခရစ်စမတ်ညမှာဖခင်နဲ့လူဖြစ်တဲ့စစ်ပွဲကြီးဟာပြီးဆုံးသွားပြီ The war is over စစ်ပွဲကြီးပါဖြစ်လဲပြီးသွားအဲ့ညာ peace and prosperity peace love joy and prosperity Christmas ယူဆောင်လာတဲ့အဲ့ဒီညဟာဗါလဲငြိမ်သက်အေးချမ်းမှုတွေဝမ်းမြောက်ခြင်းချစ်ချင်းမေတ္တာပြီးတော့ဗါလဲကြွယ်ဝချမ်းသာခြင်းနေအနာရောဂါငြိမ်းခြင်းနေဆိုတော့အဲ့ညမှာဖခင်ကလူကိုမိတ်ဆက်ပေးလိုက် promotion လုပ်တယ်ဖခင်ကဒီအရာတွေကိုဗါဒီလဲငြိမ်သက်ခြင်းဝမ်းမြောက်ခြင်းချစ်ချင်းမေတ္တာကြွယ်ဝချမ်းသာခြင်းနောက်ကငြိမ်းချင်းဆိုရဲ့အရာဒါမို့ဒီနေ့လူတွေစိတ်ဝင်စားအောင်လားလူတွေဘာစိတ်ဝင်စားလဲဟောရေမွေးရဲ့အယောင်မြင့်တည်ဟိုက Toyota Motor ကအယောင်မြင့်တည်ဟောဟိုက computer ပစ္စည်းအယောင်ဟိုက Samsung ရဲ့ handset အယောင်မြင့်တည် promotion အသွားပြီးဟိုကကိုယ်စလဲလာပြီးရှင်းပြပါညာပြီးအလကားပေးတာလည်းမဟုတ်နောက်ဆုံးပေါ်တဲ့ပစ္စည်းသူမိတ်ဆက်ဒါတိတဲ့ဆေးကုမ္ပဏီတွေကလာပြီးသူကနောက်ဆုံးပေါ်ဆေးဝါးတွေကိုမလုပ်လဲမိတ်ဆက်ပေးမိတ်ဆက်တဲ့အစကားကိုပြောချင်တာမလုပ်တာလဲမိတ်ဆက်ပေးတယ်သူတို့ကထုတ်ကုန်ပစ္စည်းကိုမိတ်ဆက်ပေးတယ်အဲ့မဲ့အဲ့ဒီအရာကဘယ်တော့မှမသိမဲ့ရလည်းမဟုတ်ထောင်ရသုံးလို့လဲညာပတ်စံရှိမှရအလကားပေးတယ်လည်းမဟုတ်ဒါပေမဲ့ဘုရားသခင်အခုမိတ်ဆက်ပေးတယ် promotion အဲ့ဒီ Christmas ညမှာဘုရားသခင်မိတ်ဆက်ပေးတယ်ဘာနဲ့မိတ်ဆက်ပေးလဲဆင်းရဲမွဲတီးပြီးတော့မှစီရင်ဒုက္ခစစ်ပွဲတွေကြားရမှာချွတ်ချုံကြားပြီးပြေးလွှားနေရအသက်လူနေရတဲ့လူတွေအတွက်အဲ့ဒီညမှာဖျက်နေမိတ်ဆက်ပြေးပါလဲ peace ညီသက်ချင်း joy ဝမ်းမြောက်ခြင်း love ချစ်ခြင်းမေတ္တာပြီးတော့ပါလဲ prosperity ကြွယ်ဝချမ်းသာခြင်း healing အနာရောဂါငြိမ်းခြင်းဒီအမှရှိနေလားဟမ်ပမ်ပြီးရမ်း Are there ဘယ်မှာဟို promotion ဟိုမိတ်ဆက်ပွဲကိုသွားသေးလားသွားတော့ဘောငါတို့ဒီပွဲမျိုးလုံးမခံဘူးအဲသွားချွတ်ဘာပွဲမျိုးဆိုသွားတာခဲနေဝလာကပိတဲ့ဘာလီနေပါရှိမှာဗောနေစုံကော်ဖီတစ်ခွက်တော့တောင်းလဲတောင်းအောင်ဗောအမကူမိတာအဲ့ဒီ promotion ဘုရားသခင်မိတ်ဆက်ပေးတဲ့အဲ့ပွဲကိုရောက်ခဲ့လားအော်ခုမှသွားကောင်းမှန်းတိတယ်အမေနှောင်းကြပါနှောင်းကြနော်ဆိုတော့အဲ့ဒီကောင်းတမန်ကြီးကြီးညာတာကိုနားလေပြီလားအလကားလျှောက်ပြောတာမဟုတ်ဘူးဒီလိုစားနော်ဒါမို့ hug the herald angel saying ကောင်းတမန်ကြီးဘာကြီးညာလဲနားတော်မှာကယ်တင်ရှင်ရှိပြီကယ်တင်ရှင်ရှိတယ်ကယ်တင်ရှိတယ်ကြောအခုတော့ဖွားမြင်တာမဟုတ်တော့ဘူးဗာလဲကယ်တင်ရှင်ရှိတယ်ကျွန်တော်မှကယ်တင်ရှင်မရှိတာမဟုတ်ဘူးနော်ဒါပေမဲ့ကျွန်တော်တော်မမဟာကေတီရှင်မရှိတဲ့ပုံစံနဲ့ကျွန်တော်အသက်ရှင်တယ်ကေတီနိုင်မဲ့လူကိုကျွန်တော်လိုက်ရှာတယ်အဲ့မှာလွဲကုန်တာကေတီရှင်ရှိတယ်နောက်တစ်ခုကပါလဲအလုံးကြောက်စရာမရှိဘူးဝမ်းမြောက်စရာကောင်းတဲ့သတင်းစကားရှိတယ်ကေတီရှင်ရှိတယ်ပြီးတော့မှဘာဖြစ်လဲဘုရားသခင်စီကဘာတွေလာပြီလဲချစ်ခြင်းမေတ္တာညီသက်ခြင်းနဲ့ဝမ်းမြောက်ခြင်းနဲ့ကြွယ်ဝ
ချမ်းသာခြင်းနေဒါတွေဖျားမိတ်ဆက်ပေးလိုက်တယ်မိတ်ဆက်တာပြောင်းပြလာမဟုတ်ပေးလိုက်တာမိတ်ဆက်တယ်ဆိုတော့ပေးတာ Christmas အဖြစ်ဒါကောင်းတမန်နေပေးသီးတယ်ကျွန်တော်ဒါကိုသိလိုက်ရတယ်သိဖို့ပဲလိုပါတယ်နော်မသိရင်ဒါဒါမှသိတဲ့လူပေါ်စာမသိတဲ့လူကျော်သွားနောက်တစ်လုံးပါလဲ Redeemer No Redeemer မသက်ခန်းကြီးတအငယ်27မှာအပြစ်မှကယ်ချွတ်မဲ့သူဖြစ်တဲ့အတွက်ကောင်းကင်တမန်မင်းဂါဗီလာကအိမ်မက်ထဲနေယောသကိုဒီသားယောက်ျားဖွားမိရင်နာမည်ဘယ်လိုပေးရမလဲ Jesus ဟေဘဲလို့ယောရှုဝါယောရှုဝါထော်ဖိုက်ကတင်ရင် The salvation of God Jesus sweet JesusIn the name of Jesus, di nama jimyat. Di nama phayasiya lare nama ba. Bini lakana twache biyo ma pide name mahobu. Ni nan ne twa pide name mahobu. Baya la. Phayathakin pide nama. No? Deibya ba le. Mimi luro go apye ma ke chut to tu.Who save his own people from their sins? Who save people from sin? At this sin, S-I-N, S-M-A-B-A. Who save people from sins? He loka ye gaba ye apie duzia akudu ite yani. Balogala, shwenu ke deno. Redeems ababile, shwenu. Ame alaga achong la yunu ramo no.ပြန်ပေးရွေးငွေမပေးလဲလေသူအသွေးတောင်းတော့တောင်းတော့သူပေးလဲအလကားမရဘူးအဲ့တော့ရွေးနှုတ်တဲ့ခါမှာပေးစားမပေးလဲလေသူအသက်နဲ့သူအရှက်နဲ့သူဂုံသိက္ခာနဲ့သူကိုယ်ခန္ဓာပါပဲလေချိုးဖဲဖြက်စီးပြီးမှသူအသွေးဖောက်ထုတ်ခြင်းခံလိုက်ရနောက်ဆိုသူအသက်ပါသူပေးလဲအယံတမိုးကြီးလုံးအောင်စီNow, the Redeemer, Christ, the Redeemer. No, Christo, you know, getting shins. Now, at all, Gini, Christmas, Afi, Jerome, Batiana. Oh, Luru, Apima, Ketchutwara, Mala. Gini, Luria, Apigani, Ketchut, Portra, Josani, Kamuri, Kuduri, no, looks honey, Jan.မသိဘူးအဲ့ဒါတကယ်တော့ဒါတွေကနောက်တစ်ခါထပ်ဖြစ်เสียလဲမရှိဘူးယေရှုခရစ်တော်တခါတည်းလာတယ်တခါတည်းအသေးကံတယ်တခါတည်းထမြောက်တယ်တကဘာစာပြီးသွားပြီတော့မလူတကောအပြစ်မှဘာလို့ထားပြီးသားလဲယွင်းတော့ကေတင်ထားပြီးသားကိုမသိတဲ့အခါမှာသူတို့ကအပြစ်ကလွတ်ဖို့အတွက်စူးစမ်းပြီးကိုနီကိုဟာနဲ့လုံနေတကယ်တော့ပခုံးလေးပုတ်မိတ်ဆွေခင်ဗျာအပြစ်ကခင်ဗျာအဲ့ဒီအကျွေးကဆက်ပြီးသားညစကူ30မှာလဘွားကရမှာတကင်းရှုလက်မှတ်ထိုးတယ်မလား at the last year အဓိပ္ပာယ်ပါလိုက် it is finished it is completed it is over it is done it is accomplished it is already been paid already been paid ဆိုအဓိပ္ပာယ်ပါလိုက် paid ငွေချေပြီငွေရှင်းပြီတစ်စိတ်လုံးထူလိုက်တာနောက်တစ်ခါထပ်ပေးစရာမလိုဘူးနောက်တစ်ခါကြာထပ်ပေးစရာလည်းမလိုဘူးနောက်တောင်းရင်တရားစွဲလို့ရတယ်ဒါပေမဲ့လူတွေမသိတဲ့အခါမှာသူအကျွေးဆက်ပြီးသားကြီးကို तू ကစူးစမ်းပြီးတော့သွားဆက်နေတယ်။ဘုရားအသာလေးယူထားတာမသိတော့သူ့ကိုနှက်ချအဲ့ဒီပုံစံဖြစ်တကယ်တော့ဒီပြစ်ကျွေးအကုသိုလ်ကြီးကဆက်ပြီးသားသင်ထပ်ဆက်စရာသင်ထပ်ပေးစရာအဲ့ဒါဝမ်းမြောက်စရာနော်ဒါမို့ဘယ်သူမှမိမိလုပ်တဲ့အပြစ်ဒုစရာအကုသိုလ်ကြောင့်ငရေကျစရာအကြောင်းမရှိရင်းတော့ပြီးသားဒီပွဲရပြီးသားဒီပွဲရပြီးသားဒါမှဘာကြောင့်ခံလိုက်ရတာလဲမသိဘူးဒါကိုလက်မခံဘူးဒါကိုအတိမပြုတ်ဘူးအဲ့ဒီခါမှာအဲ့ဒီအကျိုးသက်ရောက်မှုကသူ့စီကိုမရောက်လာဘူးဘလို့ဝန်နေရစရာကောင်းဒါမို့ဒီနေ့လူတွေကိုပြောပြတင်တယ်ခင်ဗျာအပြစ်ကြွေးတွေအကုသိုလ်အားလုံးကဘာလို့ပြီးသားကြီးလဲသဘီသားကြီးပါ
ဝမ်းမြောက်ပါရွေးနှုတ်ရှင်ဘယ်သူလဲယေရှုခရစ်တော်ဒီခရစ်မတ်ဆိုတာဒီအဖြစ်တွေကိုရွေးနှုတ်ဖြည့်ရှင်ဖို့သူလာသွားတာရွေးနှုတ်ဖြည့်ရှင်ပြီးသွားပြီကြားလိုက်ပြီဘယ်လောက်တော့ရှိပြီလဲနှစ်ပေါင်း2000အလလာဘယ်လောက်တော့ကြာသွားပြီလဲဘာမထောင်ဒါမဲ့ဒီနေ့လူတွေမိမိရဲ့အဖြစ်ဒုစရအကုသိုလ်အတွက်ကိုလက်လက်ဆက်ဆက်ကိုယုံကံနေတော့မရှိသေးတယ်ဒီတော့မှခရစ်ယာန်တွေလည်းပါတယ်ဖဲဆောင်မှမှကြိုးစားပြီးတက်ဘာကြောင့်ဖဲဆောင်တက်တာဘာကြောင့်တက်တာငရဲကြမှာကြောက်လို့ဖဲဆောင်တက်တာဘာကြောင့်ပေးလူရမလဲငရဲကြမှာကြောက်လို့ပေးလူရအဲ့ဒီလိုခရစ်ယာန်တွေအများကြီးရှိတယ်နော်အဲ့တော့ဘဝကြောင့်ဒီဟာကြောင့်ငရဲကြမှာကြောက်လို့ကောင်းကင်ရောက်မှာရောက်ချင်လို့ဟိုကမလုပ်ဘူးဒါလုပ်တယ်တချို့လဲဟိုကမစားဘူးဒါစားတယ်ဟိုနေ့ဒီနေ့အာရှုပ်ရှက်ခတ်နေတာပဲအဲ့တော့ဒီကတကယ်ကိုကြံခဲ့ပြီကြံခဲ့ပြီနော်တကယ်ဆိုကျွန်တော်တို့ကဖះကိုးကွယ်ဖို့ဖះเจ้าကိုလာတာဖះကိုချီးမောဖို့ဖះเจ้าကိုလာတာခံစားတဲ့ကောင်းကြီးကိုနိုင်ငံတော်နဲ့သာသနာနဲ့အသင်းတော်အတွက်အသုံးမှုတွေပြီးလူတာပါဒီကောင်းကင်ရောက်ဖို့ကတော့ခင်ဗျဘာမှပေးစရာပေးလို့လေမရဘူးတနာလေဘာဆိုဒီကိစ္စအားလုံးပြီးပြီးသားပါဆိုရည်ရောเนาะနောက်ခရစ်မတ်ဆိုဘာလဲဆိုရင်ကျွန်တော်ဘာဖြစ်မလဲအပြစ်မှလူတွေကိုကယ်ချွတ်ဖို့ခရစ်တော်လာသွားတာပါယေရှုဆိုတာအပြစ်မှကယ်ချွတ်တဲ့အရှင်ပါဆိုတာအဲ့ဒါเนาะနောက်တစ်လုံးသွားမယ်နောက်တစ်လုံးဘာလဲအာဣသရေဣသရေဆိုဣသရေဆိုရဲစကလုံးတွေရတယ်အကြီးတော့ကြီးသားဗျနော်ဆိုဣသရေလပါလက်စတိုင်းဒေသမှာရှိတဲ့လူမျိုးတွေသူတို့ကကမ္ဘာရဲ့မှာရှိပါတယ်ဒီလူမျိုးอ่ะနော်အဲ့တော့ဣသရေကဘေးကဆင်းသက်လာလဲဆိုတော့နော်ရှမတဲ့ခန်းကြီးတက်အငယ်တက်မှာအာဗြဟံနေစားလိုက်အာဗြဟံနဲ့ဒါဝိဒ်ကနေဆင်းသက်လာတဲ့အရာเนาะတစ်စိတ်ပြီးတစ်စိတ်တစ်စိတ်ပြီးတစ်စိတ်သွားနောက်ဆုံးအငယ်18မှာဤတို့လေမျိုးနွယ်မျိုးစဉ်နွယ်ဆက်ပေါင်းကတဲ့အာဗြဟံမှဒီဒါဝိဒ်တန်အောင်တစ်စိတ်၄စိတ်ဒါဝိဒ်မှဘာဘလုံမျိုးတို့နေရာပြောင်းတည်တန်အောင်တစ်စိတ်၄စိတ်ဘာဘလုံမျိုးတို့ပြောင်းပြီးနောက်ခရစ်တော်တန်အောင်တစ်စိတ်၄စိတ်ဆိုတော့ခရစ်တော်ဘယ်မျိုးနွယ်ရလာလဲဣသရေအာဗြဟံသားဣဇက်ဣဇက်သားရကုတ်သား12ယောက်တည်းယူဒယူဒကနေဆင်းသက်လာတယ်ယူဒကနေဆင်းသက်လာတဲ့ခါမှာယူဒလာလာနေဘယ်သူလဲယေရှေယေရှေသားဒါဝိဒ်ကနေဆင်းသက်လာခါမှာနောက်ဆုံးယောသတကယ်ဆိုရင်မေရောမာရီပါတော်တယ်ယောသကောမေရောမာရီနှစ်ယောက်စလုံးဟာဘက်လင်အဆက်တည်းဘက်လင်ဆိုတော့ဒါဝိဒ်ရဲ့သူနေရနော်ဆိုတာဘာဖို့ပြနေလဲအဲ့ဒီယေရှေသားဒါဆိုဟေရှာယ7နော်ဟေရှာ7အဲ့ဒါတော့မဖတ်တော့အဲ့လိုပဲမှာဟေရှာ7 1ကနေ9မှာခရစ်တော်ဟာဘယ်မျိုးနွယ်ဆင်းသက်လာမလဲယေရှေနော်ယေရှေဘက်လင်ယွာသားယေရှေအဲ့ဒီဒါဝိဒ်ကအဲ့ဒီကနေဘာဖြစ်လဲအတက်နော်ယေရှေအန်တော်ဒါဝိအတက်အဲ့ဒီအထွက်လာမယ်ခရစ်တော်ဆိုတဲ့အရာဒါတွေ့ရနော်အဲ့တော့ဒီလုကာရဲ့မျိုးစင်ဆက်စင်းရင်းလေးဆိုရင်တော့ပို့ပြီးတိကျမတ်သဲကတော့အာဗြဟံကပဲစာလုကာမှာဖိုင်အာဗြဟံပြန်တက်သွားနောက်ဆုံးဘက်မှာဆုံးတာအာဒံအဘဘုရားသခင်မိဒီဘုရားသခင်နဲ့အာဗြဟံနဲ့ဆင်းသက်နောက်ဆုံးခရစ်တော်ဒီအမှာသွားတဲ့အမျိုးနွယ်ကဘာကိုယူလဲဣသရေလအဲ့တော့ဘုရားသခင်ကယ်တင်ရှင်မေရှိသခင်ဆင်းလာမဲ့လမ်းကြောင်းကိုတော့သူကဘာလူမျိုးအသုံးပြုတာလဲဣသရေလကိုအသုံးပြုတယ်ကွ။နော်အဲ့တော့ဣသရေလရဲ့အခန်းကဏ္ဍတော့ဒါပေမဲ့ဒီအရန်အောင်ဘောဒါပေမဲ့ဒီနေ့ဣသရေလကခရစ်ယာန်မဟုတ်ဘူးရှင်။ဟာအဲ့ဒါတကူကထူးဆန်းဘောမှာဣသရေလတန်းနဲ့ဆယ်ရှိတယ်။အခုကဘောမှာဣသရေလဂျူးပဲသူကဂျူးရောသွားပြီဂျူးလို့ပဲခေါ်တာ။ကဘောမှာဂျူးတန်းနဲ့ဆယ်ရှိတယ်။သူများတသမာရှိရခင်တော့တသိန်းကျော်ကျော်ပဲရှိရခရစ်ယာန်တုံညာဒသမ800ခန့်နော်စဉ်းစားလို့ကမရဒီလူမျိုးတော်ကြီးကတောင်းပြောရလေ
လာဆောင်နဲ့နှုတ်ကပတော်နှုတ်ကပတော်ရခသည်ဖန်ဆင်းနဲ့နှုတ်အဲဖန်ဆင်းနဲ့နှုတ်ကပတော်လောကကိုကြွား तू ဖန်ဆင်းနဲ့သူ့လူစီလားသူ့လူသူ့လက်မခံဘူးတဲ့အဲ့အဲ့ဒါပဲ reject သူ့ဘာလို့လဲညှင်းပယ်ဒီနေ့ဒီဒါပေမဲ့အဲ့ဒါအောင်ဘုရားကြံစီပဲ Israel မြို့ရာ Yeshu Christ Yeshu ကခရစ်တော်မဟုတ်ဘူးလို့သူတို့ခရစ်တော်ရဲ့လက်ခံတယ် Yeshu လက်မခံဘူးအဲ့လိုဖြစ်နေ Yeshu ကခရစ်တော်ဆိုတော့သူတို့ရှုပ်သွားနားမလည်နိုင်တော့သူတို့ဟာ Yeshu ကခရစ်တော်မဟုတ်ဘူးအဲ့တော့ဒီနေ့ဒီအဲ့လိုပဲရက်တည်းအဲ့လိုညင်းပယ်လိုက်တဲ့အခါမှာနိုင်ငံတော်ကရွှေ့သွားတယ်ရွှေ့သွားတဲ့အခါမှာသူတို့ကကျေးဇူးတော်ကလာ2000ကိုသူတို့ကဘေးရောက်သွားတာဘီလင်ဒီကလာဆိုနှစ်တထောင်ကျမှသူတို့ကလည်းပြန်လာအဲ့2000ကဘယ်သူတွေဖြစ်သွားလဲအစ္စရေလမဟုတ်တဲ့တပါအမျိုးသားခရစ်ယာန်တွေဥကောင်းဖြစ်သွားကောင်းစားဒါလေးကျေးဇူးတော်ကဒါမှမဟုတ်အဲ့ဒါဘာကလာလို့ခေါ်လဲကျေးဇူးတော်ကလာခေါ်အစ္စရေလကဘေးမှာပဲရှိနော်ဒါလည်းစိတ်ဝင်စားကြဒါပေမဲ့အဲ့ဒီတော့ကတော့ Israel လူမျိုးဖျားသုံးပြုခဲ့တယ်ဒါလေးတော့ကျွန်တော်တို့လက်ခံမယ်ကိစ္စနော်နောက်တစ်ခုက S I ပြီးတော့ပါလာလဲ S ပါလဲ Star J အဲ့ Christmas ဆိုရင်ကျွန်တော်ဘာချမ်းသာလို့မရအောင်လဲ J J Corona Care Singing ကြီးကျွန်တော်တို့သွားတဲ့အခါမှာကားထိပ်မှာ J ကြီးတက်ပြီးတော့သွားကြအမေအခုတော့လည်းတိတ်မတွေ့တော့ဘူးဗျကျေတယ်ဗျလည်းဘယ်ရောက်ကုန်လဲမသိဘူး။နော်ဟိုနည်းနည်းတမျိုးတမျိုးလေးပြောင်းပြောင်းပြောင်းသွားတော့လူနှမှုစနစ်တွေလည်းပြောင်းသွားတဲ့ခါကျတော့နော်တမျိုးလေးရောဖြစ်ကုန်တယ်နော်။အဲ့တော့ဟို Carol Singing နေပါလေတိတ်သွားလို့လာလို့မကောင်းဘူး။ညတိတ်နေလို့လည်းမကောင်းဘူးနော်။ဟိုတော့ညလုံးပေါက်ပြီးသွားကြလိုက်မယ်။ကြည့်ဟိုတော်တော်ပင်ပန်းနေဗျကလေးတွေ။ညလုံးပေါက်ညလုံးပေါက်ကြီးသူ carry singing သွားတယ်เนาะဆိုချူကလည်းဟိုဝမ်းမြောက်ပွဲတရင်ကိုကြီးညာကြီးလို့ကောင်းကင်တမန်ကလို့သူတို့က like ဆိုတာလေးတွေးရတယ်ချူကြလည်းရမုံငွေရှာတာဖြစ်တယ်เนาะရမုံရှာတဲ့ခါမှာသူတို့ကပင်မခံမရှာရတဲ့လူငွေလေးနဲ့သူဖျားဆောင်ခေါမိုးလေးတွေမိုးတာသူတို့ Christmas အတွက်အစားတော့ကိုအဲ့ဒီပတ်စံလေးနဲ့ပြန်သုံးတယ်เนาะအဲ့လိုမျိုးလေးလည်းချူလည်းဒီလိုလေးတွေလောက်တာလေးတွေရှိပါเนาะအဲ့တော့ကြည်เจกันน่ะยังยี้จีเนาะဘယ်မှာလဲဆိုတော့မသက်ခန်းကြီးနှစ်မှာအရှိပီကပညာရှိရှင်မင်းသုံးမှာရောက်လာပြီသူတို့ကเจကနေလိုက်လာဒီเจပေါ်ထွန်းတယ်ဆိုတော့ဒီเจကမင်းလောင်းမွေးတာဒီနေရာမှာတော့နက္ခဗေဒပညာတခုဘာပေါ့เนาะဟိုအဲ့ပုံမှာတစ်မျိုးစိတ်မဖြစ်ဘူးလေပြောချင်တချို့ကအဲ့ဒီချက်ကိုထောက်လိုက်တဲ့ခါမှာကြည့်နက္ခဗေဒပညာဗေဒီလက္ခဏာဟာကျောင်းသားတွေမှာရှိတယ်ဒါတွေကတွက်လို့ကောင်းပါတယ်ဒါတွေကမေးမြန်းလို့ရပါတယ်ဒါပေမဲ့သူတို့ဟာမယုံကြည်သူတွေကြီးပဲအဲ့ဒါမှဘာကိုဖော်ပြခြင်းလဲဆိုတော့ဘုရားသခင်ကဝေါ်ဝိုက်တကမ္ဘာလုံးတိုင်းတာနဲ့စက်ကြောလာလုံးအတိုင်းတာနဲ့ဒီကြေကြီးကိုပြလိုက်တဲ့ပဲဒါကမင်းလောင်းဒါပေမဲ့ဒီရှင်မြတ်ဘယ်လိုရှင်မြင်လဲ King of Kings စัจ java ဒီမင်းတော့ဒိုင်းမီဒီဘီလူမျိုးတို့တဲ့တာမန်ဘရင်လေးတော့မဟုတ်ဘာဘရင်လဲဘရင်တကာတို့ဤဘရင်စัจ java တော့သူတော့ကတီကျေရထူရတယ်သူတက်ချက်သူနားလေတော့ကတော့သူတော့အဝေးရနေလိုက်လာအဲ့ကျေကိုလိုက်တာတောင်းတောင်းဒိုင်းမီဒီဘီကလူမျိုးတမျိုးရဲ့ဘရင်တော့ပဲဆိုရင်သူတို့မလိုက်ပါသူအဲ့လိုသာရှောက်လိုက်နေလို့ရှိရင်သူတို့ဘယ်အိမ်မှာတခါမှနေရမှာမဟုတ်တော့မလားအဲ့တော့သူတို့ဒီကျေအားအယက်စိတ်အယက်ထူရတယ်အမို BC 6ပတ်ဝန်းကျင်မှာ super nova ဓာတ်ဖြစ်မှုတယ်ပြီးတော့ heli jetagon နဲ့ပတ်သက်တဲ့သဲလွန်စားတွေလည်းအဲ့ဒါမှသူပြောကြစိတ်ဝင်စားအဲ့ဒါမှဖတ်ကြည့်အရန်ကြေပြန်တယ်အဲ့ဒီပတ်ဝန်းကျင်လောက်မှာ jetagon တွေဖြတ်သွားတာရှိတယ် super nova ဆိုအကြီးအကျယ်ပေါက်ကွဲမှုတွေအဲ့ပတ်ဝန်းကျင်3-4နှစ် round about ပေါ့အဲ့နားလေးမှာအဲ့ဒါ3-4ခုရှိတယ်ဒါစိတ်ဝင်စားဖို့ကောင်းတယ်ဆိုတော့เนาะအဲ့တော့ဟိုကျွန်တော်တိလောက်ကတာမန်ကျေတလုံးကဒီလိုရွှေ့ပြီးရက်တာပါရင်မရှိဘူးလေဒါပေမဲ့အဲ့မှာထူးကြတော့ဒါဘယ်လိုလဲဆိုတော့ကျွန်တော်နားမယ်သူစัจ java လာနဲ့ဆိုင်နေဖရာကြီးထိန်းချုပ်မှုအောက်မှာသွားနေတဲ့ပုံစံသူတို့ဒီကျေကိုကြည့်ပြီးလိုက်လာเนาะလိုက်လိုက်ခါမှဒါတော့ရှင်ပြင်းဝင်ရဆိုနန်းတော်မှာသွားမေးတော့မဟုတ်ဘူးဖြစ်ဟီရိုမင်းရဲ့မိဖုရားကြီးထဲမှာခလိမွေးတဲ့တယောက်မှမရှိဘူးအဲ့မှာအကြိုက်ရိုက်ချန်ပီယံဆရာတွေခေါ်ပြီးတော့မေးလိုက်တဲ့ခါကျမှဟာရှိတယ်တဲ့။နော်သူ
သူတွက်ချက်ကြီးတော့သူတို့သိတယ်မေရှိသခင်ဘက်လီမြို့မှာဖွားမိမှုရှိတယ်တဲ့မိခါအခန်းကြီးနှစ်မှာသူတို့သေချာတွက်ချက်ကြီးတော့အော်အဲ့ဒီမှာလည်းဘက်လီမြို့မှာဖြစ်မယ်တဲ့လမ်းညွှန်ပေးလိုက်တယ်အဲ့ဒီပညာရှိရှင်မင်းသုံးပါအောင်အဲ့တော့မယုံကြည်သောကသူတို့ကျမ်းစာလမ်းညွှန်တဲ့အတိုင်းဘာဖြစ်လဲသွားတယ်သူတို့ကြောက်မသွားကြည့်ဘာလွတ်သွားလဲကျွန်တော်နားမလဲသူတို့ပြောတော့တွေ့ရင်ပြန်လာခဲ့ပြီဒီမှာတဲပါအောင်ပြီးရင်တွေ့ရင်ပြောပါတဲ့သူလည်းဖူးတွေ့ခြင်းလို့ပါဆိုပြီးသူကတကယ်တော့မဟုတ်ဘူးမင်းလောင်းဆိုရင်ဒါသူပလင်ကိုလာလှုပ်ပြီလေဒါဆိုသူဘာလုပ်ရမလဲအပြက်ရှင်းပြရမှာပေါ့ဒါမဲ့သူတဲအောင်မှသွားလိုက်မကြည့်ဘူးသားလူတို့ဟာကျမ်းစာထဲမှာကြိုတင်ပြောထားတဲ့အချက်လက်တွေကိုမယုံဘူးလေဘင်းခိုင်မာတယ်ဆိုအဲ့ဒါလေဘင်းခိုင်မာမျိုးပြချက်ပေးလိုက်တဲ့သွားတဲ့လူကတွေ့တယ်နောက်တော့သွားနေတယ်သွားတော့ကြက်တစ်ချက်ပျောက်သွားတယ်ပျောက်မဲ့သွားနေဘယ်လိမျိုးနားရောက်မှအဲ့ဒီမှာကြေကိုတစ်ခါပြန်မြင်ရတဲ့ခါမှာအဲ့ဒီအောက်တဲတွေကအိမ်ထဲကိုသူတို့ဝင်သွားတဲ့အချိန်မှာသူငယ်တော်သူတို့ဟာတွေ့ကြေဟာသူတို့ဘာလို့သွားလဲကေတင်ရှင်စီကိုဘာလို့သွားလဲလမ်းပြလမ်းပြခေါ်ဆောင်သွားတယ်နော်တော့မကြေရဲ့အခန်းကဏ္ဍလည်းရေးကြည့်တယ်စကြဝဠာတစ်ခုလုံးနဲ့ဆိုင်တဲ့အပြောင်းလဲတွေဖြစ်တယ်ဆိုတာနားလည်ရတယ်ကိစ္စနော်ကဲကျေပြီးတဲ့ခါမှာကျွန်တော်ဘာတွေ့ရမလဲရှင်ဘီရင်ပညာရှိ3 wise king ဘာတကယ်ဆိုတော့သူကရှင်ဘီရင်လည်းပြောတယ်ဗျပညာရှိလည်းပြောကျွန်တော်တော့ပညာရှိရှင်ဘီရင်3ပါအဲ့ဒီလိုပြောလိုက်တာအေးတယ်နော်ပညာရှိ3ပါပညာရှိရှင်ဘီရင်3ပါ T ဆိုရတဲ့ဗျနော်အဲ့တော့ခုနဖတ်သွားတဲ့ခါမှာသူတို့3ယောက်တချို့ပြောတော့4ယောက်ဆိုပဲတယောက်ကလမ်းမှာကြံခဲ့တယ်ဆိုရင်နောက်မှဒါတရားလည်းဟိုသူကျမ်းပေတွေထဲမှာတော့ရှိတယ်ပြောဒါမှမဟုတ်ကျွန်တော်ဒီမှာ3ယောက်ဆိုတာလေသူတို့ကတနေရာမှာမှမပြောဘူး3ယောက်ဒါမှမဟုတ်လေခရစ်မတ်ကာဒီမှာဘလူရေးထားလဲဂလုတ်စီးတဲ့3ယောက်ဒါမှမဟုတ်ဒီမှာကျွန်တော်3ယောက်ဆိုတာရှာလို့ရလားမရဒါမှမဟုတ်3ယောက်ဖြစ်နေတယ်ဆိုတော့ဘယ်မှာတော့တွေ့ရလဲဆိုတော့ပစ္စည်း3မျိုးတွေ့ရသူတို့ပူဇော်တဲ့ပစ္စည်း3မျိုးဘာလဲဆိုတော့အငယ်17မှာနော်သူငယ်တော်တွေ့မိလေပြောက်ဝုတ်ကိုကိုကြီးမိမိတို့ဗန္တာဥစ္စာတို့ကိုဖွင့်ပြမှာတဲ့လောဘံမူရံရွှေ၃မျိုးလောဘံမူရံရွှေနော်လောဘံဆိုတာအမွှေးနှက်တာပေါ့နော်မူရံဆိုတာသေတဲ့အခါမှာလူကိုမမိရုပ်လောင်းဖြစ်အောင်ရေတာရှိခံအောင်လုပ်တဲ့အာစိနံတာတစ်မျိုးပေါ့နောက်တစ်ခုကတော့ရွှေပေါ့နော်ပစ္စည်း၃မျိုးဒါနဲ့ကျွန်တော်တို့က midnight service ကြမှာပြောလို့ကောင်းတယ်ဒါတွေရစလျင်းညမှာဒီအဖြစ်ပြက်ကိုအသေးစိတ်ကြောင့်ပြန်ပုံဖော်တဲ့အခါမှာတကယ်အရသာရှိမယ်နော်အသေးစိတ်ကိုကျွန်တော်24နေ့ညကြမှာပဲပြောမယ်နော်အဲ့တော့ဒီမှာတော့ဘာဝဲပုံဖော်ရင်လဲပညာရှိရှင်မြေ3ပါတခုတိထားပါဂျူးမဟုတ်ပါထာဝရဘုရားကိုယ်ဝယ်တော်သူမဟုတ်ပါမယုံကြည်သူပဲဖြစ်တယ်လောကီပညာရှင်များသာလျှင်ဖြစ်တယ်ဒါမဲ့သူတို့တိသွားတယ်ထူးခြားတဲ့ပုဂ္ဂိုလ်တယောက်လောကကိုကြွလာရဲဆိုတော့တက်တည်ထူလိုက်တာပါဒါကကျမ်းစာကိုအပြင်မှာရှိတဲ့အထောက်အထားတစ်ခုအနေနဲ့ဒါထားခဲ့တာဒီဥစ္စာနော်နောက်တစ်ယောက်ကပါနောက်တစ်ခုကပါတွေ့ရလဲ M ပါတွေ့ရလဲ Manger နွားစခွက်ဟာလဲနွားစခွက်ဟောဒါရလဲအရေးကြီးတယ်ဗျဒီအစင်လာလေးတွေကျွန်တော်တို့နောက်သားသမီး music ကိုမထားခဲ့ပြီးရင်ပျောက်သွားလိမ့်မယ်တချို့ကဒါတွေဘာမှမလုပ်တော့ချုပ်အိမ်မှာဘာ decoration မှမလုပ်ခရစ်စတန်နဲ့ပတ်သက်တဲ့အဆောင်ရောင်တစ်ခုမှမလုပ်မိဘတွေလုပ်ခဲ့တဲ့တာသမီလက်ထဲမှာမလုပ်တော့နောက်မျိုးဆက်ကြရင်ဘာမှမသိတော့ငငယ်တွေကအမေကခရစ်စတန်ရောင်းရင်နွားစခွက်လေးနဲ့မေရိုမာရီနဲ့ယောသနဲ့နော်နွားစခွက်ထဲမှာအယုတ်ကလေးတိတိလေးတို့ထဲတာကောင်းယူလေးနဲ့အဲ့ဒါမှာသိုးရင်းနေအဲပြန်ရှိသုံးပါပုံလေးနဲ့အဲလိုလေးသိုးလေးတကောင်တကောင်အဲဆိုပြီးတော့အဲအဲ့ဒါလေးကကြည့်လိုက်တာနဲ့ဟော this is christmas ဒီတော့အကူဒါ story ဒါလေးကိုတခုချင်းဘာဖြစ်လဲ story ပြောသွားလို့ရခလေးကမိတာပါလေဟောဒီသိုးကဒါသိုးရင်းဒါမေရိုမာရီဒါကပညာရှိသုံးပါဒီခလေးလေးကပါလေဒီ baby jesus are getting shin ဒီ tradition အိမ်မရှိလား
ကလေးတွေတွေ့ဘူးလားဟမ်ကလေးပြောနေကိုတော်မတွေ့ဘူးခင်ဗျအာ right တော့အရေးကြီးကျနောက် music ကိုဘာလက်ဆင့်ကမ်းပါလဲနောက်ပြောက်သွားမယ်နောက်30လောက်ဆိုဘာဖြစ်တယ် I think ပြောက်သွားမယ်ဒီကိစ္စ internet ထဲနေ download လုပ်မယ်ထင်လားကလေးတွေသူတို့ဟာသူတို့လုပ်လို့တော့မပတ်စံမလောက်နိုင်ဘူးသူတို့ကိစ္စရတယ်မပြီးနဲ့ဒီဖုန်းပုတ်နေတာနဲ့ပဲဒီ noise ကိုဘယ်သူမှလာကြည့်မှာမဟုတ်ဘူးနော်ခရိပါမိဖုန်းကနေထားသမှာဒီမှာ noise ကိုတမကြည့်စမ်းမအောင်မြင်ဘူးလေရှိအောင် noise ကိုနော် noise ကိုဆံပါလေအချို့ကလေး noise တော့မတွေ့ဘူးအမေသားတို့စားတယ်မ noise မတွေ့ဘူးကလေးအများကြီးရှိတယ်ဟုတ်ဒါတွေကဒီ story ကိုကျွန်တော်ကပြန်ပြီးခင်းပြဘာတို့ဒီမှာအနှစ်သာရှိတယ်ဒါကအခုဘောကနေစပြီးအခုဒီမှာလာပြီးတော့ပြည်ပြင်သွားတာအကောင့်ထဲပေါ်သွားတာကိုပြန်ပြီးရှင်းပြမယ်အဲ့မှာကောင်းကင်တမန်ကြီးပြောတာကဒီဘက်လီမြို့မှာကင်ဒီရှင်ဆိုတော့ခလေးအဲ့ချိန်မှာဘက်လီမြို့မှာခလေးမွေးတာတွေရှိနေတယ်အခလေးရောတာခလေးမားနေတယ်အဲ့ကောင်းကင်တမန်ပြောတယ်နမိတ်လက္ခဏာအဲ့ဒီကင်ဒီရှင်မန်းသိအောင်အဲ့ဒီခလေးကိုသင်တို့ဘယ်မှာတွေ့ရမလဲနွားဆိုဘယ်ကလေးမှာနွားဆိုကြတယ်မှမကျင်။အေးနွားဆိုကြတယ်မှာတွေ့တဲ့ကလေးကတော့အဲ့ဒါဘာပဲလဲ။အဲ့ဒါခရစ်တိုဆိုရယ်ကေတင်ရှင်ပဲ။ဆိုတော့ခရစ်တိုကေတင်ရှင်မှန်းသိအောင်နမိတ်လက္ခဏာနည်းနဲ့ဘာကိုပြတာလဲ။နွားဆိုကွ။အေးနွားဆိုကွဆိုတာကျွန်တော်ဒီဒေသလိုမျိုးဟလာဝါးကိုဒီလို cross လုပ်ပြီးတစ်ပြားနှစ်ပြားကိုဆက်ပြီးထဲတဲ့ဟာမျိုးမဟုတ်ဘူး။ကြောက်တလားလို့ခေါ်တယ်။ကြောက်ကိုထွင်းပြီးတော့မှထုတ်ထားတဲ့အစားတကယ်တော့အဲ့ဒါကခေါင်းပဲ။ဘာလဲ?ခေါင်းတလား။ဒီပဲအဲ့ဒီကလေးကသူ့ကိုဒီထဲမှာထည့်ပြီးတကြိုပါ။အဲ့ဒါမှမွေးတယ်။တင်ရအဲ့ဒါမှထည့်။တင်ရမယ်ဘယ်လိုတင်ရမလဲ?စောစီးတင်ရမယ်ဆိုတော့တခါတည်းပြထားတယ်အတိတ်ပဲဖြစ်တော့။ဘယ်ကလေးကမှခေါင်းတလားဆိုဟာမျိုးတွေမှမထည့်ပါဘူး။ဘယ်မိဘမှမလုပ်ဘူးဆို။ဒါပေမဲ့အဲ့တော့နမိတ်လက္ခဏာဘက်ကလေးနဲ့မှာတူကြအကြောင်းမရှိမှားစရာအကြောင်းမရှိဟောနွားစခွက်ထဲမှာအဲ့ဒါကင်ဒီရှင်ပဲဆိုကြ။ဒါမို့နွားစခွက်ကလည်းအတန်ထွက်ပါတယ်။နွားစခွက်ကလည်းစကားပြောနေတယ်။ဒီစတိုရီလေးကိုသူကလည်းပြောပြနေသူချန်နာခဲ့လို့မရဘူး။နော်။နောက်တစ်ခုပါသွားရလဲ။အေးအေးခရစ်စမတ်ကလူတိုင်းနဲ့ဆိုင်တယ်။ခရစ်စမတ်ကလူတိုင်းတော့မှာ။ဒါမို့လောကဝမ်းမြောက်ရကြွလာအားလုံးနဲ့ဆိုင်ဒါမဲ့ကွာခရစ်စမတ်ဆာခရီးရန်ဒီပွဲဖြစ်နေတယ်ခရစ်စမတ်ဆာခရီးရန်ဒီအတွက်ဖြစ်နေတယ်ခရစ်တော်ကခရီးရန်ဒီကိုးကွယ်တဲ့ဘုရားဖြစ်နေတယ်ခရစ်တော်ကခရီးရန်ဒီအတွက်လာပြီးခရီးရန်ဒီအတွက်ကယ်သွားတယ်ဆိုပြီးတော့မှကျင်းမြောင်းသွားတယ်တကယ်တော့ခရစ်စမတ်ဆာဘာလဲ for all people လူတိုင်းနဲ့ဆိုင်နေစာတော့ယောသုတ်16ကဘာပြောလဲဒါတကင်တောင်ယုံကြည်တော့သူပေါင်းတို့ဒီပြစင်းစင်းရောစွန့်တော်မူတဲ့တောင်လောကီသားအပေါင်းအားအဲ့ဒါဗာလဲလောကီသားအပေါင်းတို့ကိုချစ်တော်မူအဲ့ဒီမှာအိုးဆိုတဲ့အရာလူသားအားလုံးနဲ့ဆိုင်တဲ့ကိစ္စပါအနာကြီးရနော်လူသားအားလုံးကိုချစ်တယ်လူသားအားလုံးကိုယွင်းထုံကဲတင်သွားတယ်လူသားအားလုံးနဲ့တရားကိုမငရေကြဖို့အလိုမရှိဘူးไอ้เดวิดเนาะนาวมุคริสต์มาสสรอารมณ์ปาวินปะเสร็จหมู่ชื่ออ่ะมั้ยอารมณ์เนี่ยสายเนี่ยสอเราก็พอปะนั่งยามในเคสอ่ะเนาะนาวมุไอ้ลูกอ่ะติ่มมาก้องติ่มมาပြောได้คําไอ้สกลงตุ่ยดิเนาะบะมาต้อตุ่ยเลยสรอังเก30มาลูกอ่ะนี่30มาก้องติ่มมันก็เลยจ้องจริงไม่ชื่อจ้ะนี่ลูกอปองโดดีบาเลยลูกบะละละလူအပေါင်းတို့အလွန်ဝမ်းမြောက်ဝမ်းသာစွာတည်ငြိမ်ကိုကြားဖို့နော်လူအပေါင်းအဲ့တော့အားလုံးနဲ့ဆိုင်အဲ့တော့ကမ္ဘာဥစ္စာနှစ်တက်ကနေ၃ပါကမ္ဘာဥစ္စာနှစ်တက်က၃ပါဖျားသခင်အာဗြဟံကိုပြည်ညင်ဖွဲ့တဲ့အခါအာဗြဟံကောင်းကြီးခံရမယ်ပြီးမှသူမိသားစုဆွေမျိုးသားချင်းပြီးဣသရေလလူပြီးတော့ဘာဖြစ်လဲမြေကြီးသားအပေါင်းတို့အာဗြဟံနေစတဲ့လိုက်တဲ့ခရစ်တော်အဖေကေတင်ကြီးနဲ့ကောင်းကြီးမင်္ဂလာစီးစစ်မဲ့လမ်းကြောင်းအာဗြဟံနေစပြီးဘယ်မှာဆုံးလဲလူမျိုးအပေါင်းဘယ်ထိသွားရမလဲလူမျိုးအပေါင်းထွတ်တော်အပြစ်လာမယ့်ကေတင်ချင်းနဲ့က
ကောင်းကြီးမင်္ဂလာအာဗရန်နေစတာဘယ်ထိလဲလူမျိုးပေါ့နောက်မလူမျိုးအပေါင်းတို့ထာဝရဘုရားအားချီးမွမ်းကြတော့လူနွယ်အပေါင်းတို့ထာဝရဘုရားအားချီးမွမ်းကြတော့တော့အသင်းတော်တစ်ခုဟာကရင်နေမယ်ဆိုရင်ကျန်တော့ပြန်ကရင်အပေါင်းတို့ထာဝရဘုရားချီးမွမ်းကြတော့ကရင်လူချီးမွမ်းကြတော့ကချင်အပေါင်းတို့ထာဝရဘုရားကချင်လူချီးမွမ်းကြတော့အဲ့တော့ကချင်မဟုတ်တဲ့လူပစပိတ်တာကရင်မဟုတ်တဲ့လူပြေးထွက်ညဝနေ့စကောအသင်းတော်တို့ကပုံစံလေးကိုမြင်တတ်ဖို့ရည်ကြီးပါတယ်အသင်းတော်တို့ပြောလိုက်တာ ਨੇ လူမျိုးအပေါင်းအဲ့လိုဖြစ်အောင်အလုံးနားလိုက်တဲ့စကားဖြစ်အောင်ဒီနေ့လူမျိုးရည်ကြီးမှုဘာသာစကားဝိပ္ပကိုဝဲတာတွေဘာဖြစ်နေလဲတော့ပြောတာသူ့အစဉ်တတ်တတ်လို့ဘာသာစကားတတ်တတ်တစ်ချိန်တတ်တတ်လို့ဒီလူမျိုးနဲ့ဒီစကားနဲ့ဒီစကားပြောက်သွားမှဆိုလို့ပြောချင်အဲ့ဒါအချိန်တစ်ခုတတ်တတ်ထားအမလူအားလုံးပေါဝင်ပတ်သက်လို့ရတဲ့အစီအစဉ်တစ်ခုရှိနေရမယ်။ဒါမှမဟုတ်လူမျိုးအပေါင်းလူနွယ်အပေါင်းဆိုတဲ့အဓိပ္ပာယ်ကအဲ့လိုဒီမှာအားလုံးအတွက်ရည်ရွယ်ထားပြီးမှအားလုံးအတွက်မဖြစ်ရင်ဒါကိုကတရားခံဖြစ်မယ်ဒီကိစ္စ။ဘာတခြားလူကိုကရင်ပတ်ကြီးစီးတားပြီးတော့တော်မင်းမပါဘူးဆိုပြီးမောင်းလို့တလို့ဖြစ်သွားတယ်။နောက်အရန်သတိထား။နောက်ဒါမှမဟုတ်အနည်းဆုံး Christmas message ကျွန်တော်ပြောတဲ့အခါမှာ Christmas for you Christmas ကဘာတူတွေ့လဲ Christmas ကတဲ့အတွက်ပဲဆိုတော့တီချာတို့ပြမလို့နောက်ဆုံးမှာပါလေရှက်ဘတ်တိုးဒိန်းနေဆိုရနော်တိုးဒိန်းနေရအញ្ញံဆင်းရဲမွဲတီးပြီးတော့အနေအဆုံးလူတန်းစားဖြစ်နေတဲ့အချိန်ဝန်နေကြီးကွေးနေတဲ့အချိန်အလုံးဝန်တဲ့စားတဲ့ရင်သူတို့နေရာနေစသူတို့အရင်မြင်ရတယ်သူတို့ကြားရသူတို့တွေ့ရတယ်ကေတင်ရှင်ကိုသူတို့သွားကြည့်တယ်ဘာဖြစ်လဲနွားစကွက်ထဲကသူငယ်ကိုသူတို့မျက်စိနဲ့တွေ့ကြရတယ်ဗျာအဲ့ဒီကောင်းကြီးနော်အဲ့တော့ Christmas ရဲ့ပုံဖော်တဲ့အခါမှာအင်မတန်အညတရလူသားတွေကိုဖျားသိမ်းအသုံးပြုသွားတယ်ဗျရှင်ဘီရင်ကြီးကျယ်ခမ်းနားလူတွေပါပါတယ်ပြီးသိုးရင်းတို့လို့သာမန်အညတရလူတွေလည်းဒီအခန်းကဏ္ဍမှာပါတယ်စိတ်ဝင်စားမကောင်းဘူးနော်အရေးကြီးတဲ့အချက်ကဘာလဲဆိုတော့လူကာနဲ့သိုးရင်းဒီကဏ္ဍမှာနောက်ဆုံးချုပ်ဝင်အငယ်ဆက်ခွနဲ့မှာလူကနှစ်ဆက်ခွနဲ့သိုးရင်းနေမလုပ်လဲတွေ့မြင်ပြီးမှမိမိတို့ကြားသောထိုသူငယ်ဤအကြောင်းစကားကိုအနှံ့အပြားပြောကြရင်ကိရိရှင်သူတို့သွားကြည့်လားကောင်းတမန်ပြောသူတို့သွားကြည့်လားသူတို့တွေ့ခဲ့လားတွေ့တဲ့ခါမလုပ်လဲအိမ်မပြန်အိမ်နေသူတို့တွေ့ပြီးမလုပ်လဲမုံမုံဘယ်ကြီးပိတ်တာလားသူတွေ့တဲ့ခါဘာလုပ်လဲဘာလဲဘာလုပ်လဲပြောရစားအိမ်မှာလာတဲ့လူပဲပြောတာလားအနှံ့အပြားဆိုအနှံ့အပြားဆိုတာနေရာတိုင်းဆိုတာအားလုံးအားလုံးဆိုတာနေရာတိုင်းဘာဘာပြောကျင်တယ်ဒီသူရင်းนี่ဘယ်လိုပြောတာလဲလူတကရှောက်ပြောတာလူတကရှောက်ပြောတာအဲ့ဒါရှောက်ပြောတာဒီနေ့ရှောက်ပြောနေじゃんဒီနေ့ရှောက်မပြောနေဆိုပြီးပြောနေじゃんရှောက်ပြောနေဆိုအေးရှောက်ပြောတာတွေကခရစ်တော်ကြောင့်မဟုတ်ပဲရှောက်ပြောနေတာအမလေးသတင်းထုသတင်းဥရလို့ပါတော့တခါတည်းထုတ်ပိုးပြင်ပြီးမှလူတကစီလိုက်ပြီးတိန်တဲ့တိန်စင်းပြောတာသူဆိုကားနဲ့လင်မြန်နဲ့တော့သွားပြောတာဒါမှခရစ်တော်ကြောင့်ကြောင့်မပြောဝေကေတိစီကြောင့်ကြောင့်မပြောမရှောက်ပြောတကယ်ရှိဘလားဘရောယေရုရှလင်မြို့မှာစားပြီးယူဒာမိရှမာရီမြေကျွဆုံးနေအောင်အဲ့ဒီကယ်တင်ရှင်เจ้าကိုတောက်ပြောရှောက်ပြောရှောက်ပြောအောင်တခြားကြောင်းမဟုတ်ဘူးသူကြောင်းလားခရစ်တော်ကြောင်းတောင်းသိုးရင်းနေရခရစ်တော်ကြောင်းရှောက်ပြောတာမင်္ဂလာရှိလူကြီးကြားတဲ့အခါမှာယုံကြတာမို့ဒီနေ့ကျွန်တော်တို့ဒီเจ้าကိုဘာဖြစ်ရမလဲပြောရမယ်ဆိုရThank you.
Bong chi se ke ba se se ko gwe mi